အလုံးမင so ်္ဂလာပါကာလွန်လင်းနစ်စစ်စတန်အင်ဂျင်နီယာရီထရိနီစင်တာဟာနေဂျူဆူပါတယ်ဒီနေ့ညာကျမတို့သင်တန်း base ကနေ share file လုတ်ပေးမှာတော့ save engineering ဆိုင်ရာဖြစ်တဲ့ AutoCAD အပိုင်းလေးပေါ့เนาะအဲ့ AutoCAD အပိုင်းလေးကိုကျမ share file လုတ်ပေးချက်ပါတယ် AutoCAD မှာသုံးတဲ့ break common လေးကိုဒီနေ့ညာပြောပြချက်ပါတယ်အဲ့ဒါဆိုရင်ကျမတို့ AutoCAD file လေးကိုဖွင့်ထားပြိမယ်เนาะဒီနေ့ပြောမယ် break group common အစုတွေအကြောင်းအတော့ ဒီဘရိတ်ရဲ့မီနီဖုန်းရဲ့ဘရိတ်ကိုပဲမှာ use လုပ်တာလဲဆိုတာကိုရှင်းပြခြင်းပါတယ်ဘရိတ်ဆိုတာဒီအခုကျမတို့ line တွေဆွဲတဲ့အခါမှာမြင်းပြတ်ဒီနေရာမှာမြင်းပြတ်လောက်မယ်ပေါ့နော်နောက်ကြတော့ပုံတုံပုံဆွဲလိုက်တဲ့အခါမှာနေရာမှာအပိုင်းဆက်အပိုင်းဆက်ရှိတယ်ဆိုတော့တင်ကေတာလေးကိုဖော်ပြဖို့ရရန်အတွက် use လုပ်တာပါအဲ့တော့အခုကျမဥပမာအနေနဲ့ပေါ့နော်အခုအစာဦးတွေမှာအစာဦးတွေမှာဒီဆွဲတဲ့ បងเนาะ쇠တယ်ခု post putty បုံនេះមកទីဖြတ်បိုင်းပုံစံនេះကိုឧបមាနေ ਨੇ 쇠ပြပါမယ်အဲ့တော့ခုဒီမှာဆိုရင်ခုကျွန်မ쇠ထားဆိုရင်ဒီ open နှပ်ပုံစံនេះបងเนาะရយយឯងនេះមកតုံ ਨੇ open နှပ်ပုံစံនេះအဲ့ open နှပ်ပုံစံមកအပေါ်អានេះဆက်သွားមកကခုថាວ່າတော့6လ ማ တိုင်បងเนาะ6လ ማ တိုင်ဆက်သွားမယ်အဲ့တော့ခုကျွန်မတို့တကယ်ပြကျင်တာဒီဒီ post putty ရဲ့ဒီ section បုံនេះကိုပြတာ အဲ့တော့အပေါ်မှာ6လမပက်လေတိုင်းဆက်သွားမယ်လို့ပြောချင်တဲ့အခါမှာသုံးတဲ့သင်္ကေတလေးဒီနေရာလေးမှာပေါ့နော်တိုင်ရဲ့အပိုင်းဆက်အပိုင်းဖြတ်တဲ့နေရာလေးကိုသင်္ကေတလေးထည့်နေတာအဲ့လိုထည့်မယ်ဆိုရင်ကျမတို့ကဘေကွန်မန့်ကိုသုံးလဲဆိုရင်ဘရိတ်ကွန်မန့်လေးကိုသုံးပြပါမယ်အဲ့တော့ဘရိတ်ကွန်မန့်လေးကိုသုံးဖို့အတွက်ဆိုရင်ဒီကီးဘုတ်ကနေပြီးရော B R E A K break လို့ခေါ်ပြီးရောလဲသုံးလို့ရပါတယ်ဒါမှမဟုတ်ကီးဘုတ်ကနေမခေါ်ခြင်းမို့ဆိုရင်ကျမတို့ဒီမှာ main menu ပါမှာပေါ့เนาะ express ဆ <im> ိုတာလေးရှိပါတယ်နောက်ဆုံးမှာအဲ့ express လေးကိုကလစ်တစ်ချက်နှိပ်မယ်ကလစ်တစ်ချက်နှိပ်တဲ့အခါမှာအောက်ကိုဆက်သွားလိုက်မယ်ဒီ draw မှာရှိတဲ့ brake line symbol ဆိုတာလေးကိုနှိပ်လိုက်မယ်ဒါတနည်းပေါ့เนาะပထမပထမတနည်းကိုကျွန်တော်ပြောပြပါမှာအဲ့တော့ပြန်ပြောမယ်เนาะ main menu ပါမှာရှိတယ်နောက်ဆုံး express ဆိုတဲ့ခလုတ်လေးကိုကလစ်တစ်ချက်နှိပ်လိုက်မယ်နှိပ်ပြီးပြီဆိုရင် box လေးကျလာမယ်ကျလာတဲ့အခါမှာ draw ဆိုတဲ့ခါလေးကိုဆက်သွားမယ်သွားပြီးတော့ခုကျွန်တော်တို့အသုံးပြုမဲ့ brake line symbol လေးကိုကလစ်တစ်ချက်နှိပ်မယ် သိပြီးတဲ့အခါမှာအခုကျမတို့ကဘယ်နေရာမှာအဲ့တင်ဂိတာလေးကိုထည့်ခြင်းလဲဆိုရင်ကိုသွားခြင်းနဲ့ထည့်ခြင်းနေနေရာ object နေရာကိုသွားလိုက်မယ်တစ်ချက်ကလစ်မြဲ fast five အောက်ပြန်တော့ n point ပေါ့เนาะတစ်ချက်ကလစ်မြဲเนาะအဲ့လိုကလစ်ပြီးပြီဆိုရင်အခုကျမတို့ကဒီအလဲနေရာလောက်လေးမှာအဲ့ဆင်ဖို့တင်ဂိတာလေးကိုထည့်ခြင်းလာအဲ့လေအဲ့အလဲမှာထားခြင်းနဲ့ဆိုရင်အဲ့နေရာလေးကိုပဲကလစ်လို့ပြေးလောက်အောင်မြဲ okay အာဆိုရင်သူ့ရဲ့တင်ဂိတာလေးဝင်သွားလိုက်မြဲ ဒါအကြတော့သူ့ရဲ့ AutoCAD ထဲမှာပါတယ်သူ့ရဲ့ site အတိုင်းနေပဲသူကဝင်သွားတာအဲ့ဒါဥမှာကျွန်တော်တို့ကဒီ site ကိုမကြိုက်ဘူးဒီဒီဝင်လာတဲ့ဒီပုံစံကိုမကြိုက်ဘူးဆိုရင်ကျွန်တော်တို့ကဒီနေရာလေးကိုတစ်ချက် select လုပ်ပြီးမယ်လုပ်ပြီးသွားပြီးဆိုရင်ကျွန်တော်တို့အဲ့နေရာလေးမှာတစ်ချက်ထောက်ထားလိုက်မယ်ထောက်ပြီးတော့အဲ့အနီရောင်လေးပေါ်လာလိုက်မယ်เนาะအနီရောင်လေးပေါ်လာလိုက်မယ်အဲ့တော့အဲ့ပေါ်လာတဲ့နေရာလေးကိုလက်ကလေးလေးနဲ့ဖိပြီးတော့ဆွဲပြီးတော့လိုချင်တဲ့ပုံစံကိုဆွဲလိုက်လို့ရတယ်ကလေးတစ်ချက်နှိပ်ပြီးတော့ထွက်လိုက်လို့မယ် escape နဲ့ ဟုတ်ပြီနော်အဲဆိုရင်ဒီဥစားကြီးကကြီးနေတဲ့ပုံစံမလှဘူးမလှဘူးအဲ့တော့မှထပ်ပြောင်းခြင်းနဲ့နောက်တစ်နည်းရှိတယ်နော်အဲတော့ကျွန်မ control set ပြောင်းခုံးမယ်နောက်တစ်နည်းပြောပြမယ်နော် okay အဲဆိုရင်ဒီ main menu မှာရှိတဲ့ excel ထဲမှာပဲထပ်ဝင်မယ်ထပ်ဝင်ပြီးတော့ door ထဲကိုတွားမယ်တွားပြီးရင် print line symbol လေးကိုတွားမယ်အဲ့မှာတစ်ချက်ကြည့်မယ်အောက်မှာ startup ပါမ command bar မှာကြီးလိုက်မယ်နော်အဲ့မှာဆို size ဆို वाली တွေ့မယ်အဲ့ size cloud လေးကိုနှိပ်မယ်ခုကခုနကတုန်းကကျွန်တော်ဆွဲနေတာကြီးနေတာဟုတ် ကြည့်လိုက်မယ်နော်အဲ့ဒါဆိုရင်စင်းဘိုး size 6လမှာပေါ့နော်6လမှာရှိတယ်အဲ့တော့ကျွန်တော်ကျမတို့ကအဲ့ဒီလိုမျိုးကြီးရမလို့ခြင်းမှုဆိုတော့ကျမ3လမှာလောက်ပဲသုံးလိုက်မယ်ဟုတ်ပြီနော်အဲ့ဒါဆို3လမှာ key box နဲ့ရလိုက်မယ် under ခောက်မယ်ကိုသွားခြင်းနဲ့ကိုထည့်ခြင်းနဲ့ object နေရာကိုသွားမယ် first point second point click မြဲအလယ်မှာထည့်ခြင်းနဲ့ဆိုရင်အလယ်မှာအဲအလယ်မှာမဟုတ်နည်းနည်းဘေးမှာဆိုရင်ဘေးမှာပေါ့နော်အဲ့မှာတစ်ချက် click လိုက်မယ် โอเคอ่ะဆိုရင်ကိုလိုချင်တဲ့အတ္တိအကြ site ကိုလိုချင်တဲ့ဆိုရင်ဒီဘောက်ကွန်မန်ဘောက်ကနေ site ကိုထည့်ပြီးတော့လဲသုံးလို့ရတယ်။၄ဂျင်လည်းရတယ်ကြီးဂျင်လည်းရတယ်။ဟုတ်ပြီနော်။အဲ့တော့ဒီပုံစံမတူဘူးဆိုတော့ねခဏလို့ပဲဆလတ်မှတ်ပြီးတော့ object ကိုဆလတ်မှတ်ပြီးတော့ကလစ်လေးထောက်ပြီးတော့ဖိပြီးတော့ဆွဲလို့လဲ site ကိုပြောင်းလို့ရတယ်။โอเคအဲ့တော့ ဟုတ်နောက်တစ်နည်းကကြတော့ဒါ main menu ပါ main menu ပါကနေရှိတယ် express cloud ကနေတွားတာနောက်တစ်ခုကကြတော့ panel title bar ကနေတွားလို့လည်းရသေးတယ်အဲ့ panel title bar ကဘယ် cloud မှာတွားလို့ရဆိုရင် express 2မှာရှိတယ်เนาะ express 2မှာ navigation bar ကိုကြည့်ကြည့်လိုက် navigation bar မှာ draw ဆိုတဲ့အပေါ်က break line ဆိုတဲ့အဲ symbol လေးကနေတဆင်းနေယူလို့ရတယ်အဲ့ဒါတနည်းဒုတိယတစ်ချက်နောက်တစ်တတိယအချက်က keyboard ကနေ break ဆိုပြီးတော့ရိုက်လို့လည်းရတယ် p r e a k break ဆိုပြီးတော့လည်းခေါ်လို့ရတယ် โอเคอ่าဒီ break ရဲ့ use line နဲ့ mini phone လေးကိုပြပြတာနောက်တစ်ခုကကြတော့ဘာဘာကိုပြောမလဲဆိုရင်ဒါ break အောက်စုပဲနောက်တစ်ခုကကြတော့ဘာလဲဆိုရင်ဒီမှာပုံစံလေးဆွဲပြမယ်เนาะ REC enter shift F CP comma CP ဒါအဲဆိုရင်ကိုကျွန်တော်အဲ့မှာဆွဲလိုက်တယ်ပေါ့เนาะဆွဲလိုက်တဲ့အခါမှာအခု မဆွဲလိုက်တာဒီ IEC အန္တားလေးကိုဆွဲလိုက်တယ်ဆွဲလိုက်တဲ့ခါမှာခု جماعه ဒီနေရာထောင်းလေးနှစ်ခုကို جماعه line break လောက်ချက်လာအဲ့လို line break လောက်ချက်လာဆိုတော့ဘယ်လိုလုပ်မလဲဆိုရင်အဲ့ဒီနေရာမှာလေးလည်း line break လောက်ချက်နေတယ်အဲကျန်တဲ့အပိုင်းကိုလည်း zeta line ဒီ continuous line လေးရှိနေတယ်ဆိုရင်ဘယ်လိုသုံးပြမလဲဆိုရင်အဲ့ comment box ကနေခေါ်မယ် b r e a k break ဟုတ်ပြီနော် break လောက်ခေါ်မယ်အဲ့မဲ့ဒီ break လေးကို click တစ်ချက်နှိပ်ပြီးတော့ ကိုဖြတ်ခြင်းနဲ့ကို break ခြင်းနေနေရာလေးကိုဆလမ်မှတ်လိုက်မှာမှတ်ပြီးရင်ဒီဘက်ကို break ခြင်းနာလာဒီအောက်ထီကို break ခြင်းနာလာကိုကို break ခြင်းနေနေရာအမ် point လေးကိုတစ်ချက်ကြက်လဲရအောင်လဲရအောင်မယ်เนาะဟုတ်ပြီအဲဆိုရင်ဒီကိုသွားကိုဖြတ်ခြင်းနေနေရာလဲဖြတ်ပြီးသွားပြီးကျန်တဲ့နေရာလဲစက်တိုက်လေးပဲတွိုင်းလိုက်တဲ့သူရှိသွားမှာဗျ ဟုတ်ပြီနော်အဲဆိုရင်ဒီလိုပုံစံမျိုးရရဖို့အတွက်ဆိုရင် break line လေးနဲ့သုံးပြီးတော့အသုံးပြလို့ရရတယ် line adventurous line လေးတွေဆွဲပြီးတော့ line under ခောက်လိုက်တစ်ခါတစ်ချက်ဆွဲလိုက် line under ဟိုဆွဲလိုက်လုပ်စရာမလိုတော့ဘူးပေါ့နော်အလိုမျိုး line တစ်ချက်ချင်းစီဆွဲပြီးတော့အကုန်လုံးကိုပြန်ဆက်ချင်တယ်ဆိုရင် join under join ဆိုပြီးတော့လုပ်စရာဟိုအချိန်မကြတော့ဘူးပေါ့နော်အဲဒါဒီနေ့ပြောပြတဲ့ break line os command လေးပါ နောက်ထပ်လေခုကျမတို့သင်တန်းကနေသင်နေတဲ့ engineer စိုင်းနေပေါ့เนาะ civil engineering နဲ့ပတ်သက်တဲ့ course တွေ bbs course တွေ estimate course တွေဒီ autocad advance course တွေကိုဟိုတစ်ချက်ချင်း share လေးလုပ်ပြီးသွားပါအောင်မြဲအားလုံးမကြည့်စုတင်ပါနဲ့ရှင်